စိတ်ငြိမ်စေအောင်လေ့ကျင့်ပါတော့တဲ့စိတ်ငြိမ်စေအောင်ပြုတင်မယ်ဆိုရင်လည်းမိမိရဲ့စိတ်ကိုတဲ့နေရာမချပဲနေရာမပေးဘူးတဲ့နော်တော်တော်များများတရားထိုင်တဲ့ယောဂီတွေဗုဒ္ဓဘာသာတွေတော်တော်များများတော့အတူတူငါးငါးတော့အထုတ်ပူကြတာများပါတယ်နေရာဌာနတွေလည်းများတယ်ရိတ်တာတွေလည်းများတယ်ဆရာတွေလည်းများတယ်နားတာမှများတာအဲ့ဒီတော့နေရာကိုတော့အဓိကတော့ပေးကြတယ်နော်နေရာတွေသတ်မှတ်ပေးကြတယ်ထိတာတွေကိုပြောကြတယ်အဲ့ဒီတော့နေရာတွေထိတာတွေဆိုတာတွေကနေရာပေးတဲ့နေရာမှာထိတာကိုအဓိကပြောတယ်အဲ့ဒီတော့အဲ့ဒီနေရာတွေထိတာတွေကသူတို့တွေကဘာလဲဆိုတော့သူတို့တွေကအလုပ်လည်းမဟုတ်ကြဘူးကမ္မထမ်းလည်းမဟုတ်ကြဘူးကမ္မထာကအာနာပါနာအာနာပါနာရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုကြည့်လိုက်မယ်ဆိုရင်တော့ဝင်လေထွက်လေဆိုတာရတယ်ဝင်လေထွက်လေမှာတော့အသုံးနှုတ်နှစ်ခုဝင်ထွက်ဆိုတဲ့အသုံးနှုတ်နှစ်ခုကိုဖယ်လိုက်မယ်ဆိုရင်လေသာချက်တယ်အဲ့ဒီလေသည်အလုပ်ပဲတဲ့အဲ့ဒီလေသည်ကမ္မထာပဲအဲ့ဒီတော့နေရာတွေထိတာတွေကြောင့်ယောဂီတွေမှာပြဿနာတော်တော်များအဲ့ဒီပြဿနာတွေနဲ့ရင်ဆိုင်ပြီးတော့သွားတာရက်တွေလတွေနှစ်တွေများကြတယ်ပေါ့နော်ဒုက္ခသဝိဟာရောချမ်းချမ်းသာသာမနေထိုင်နိုင်ဘူးတဲ့တရားအားထုတ်တယ်ဆိုတာစိတ်အေးချမ်းမလားစိတ်ချမ်းသာမလားဆိုပြီးတော့တရားထိုင်ကြတာပဲစိတ်ချမ်းသာမှုလည်းမရှိဘူးအေးချမ်းမှုလည်းမရှိနဲ့ပင်ပန်းပြီးတော့တရားထိုင်ပြုတ်နေရတယ်ဆိုတာဒီအလုတ်ကမဟုတ်သေးဘူးတဲ့ကုသိုလ်ရတယ်ဆိုလို့သာလည်းရင်ငါဗုဒ္ဓဘာသာဖြစ်လို့ကုသိုလ်ရတယ်ဆိုလို့သာလည်းသူများလုပ်လို့သာလည်းလုပ်ဖြစ်တယ်ဒါပေမဲ့ကို့မှာသူခောဇဝိဟာတော့ချမ်းချမ်းသာသာမနေနိုင်ဘူးငြိမ်းချမ်းရေးမရနိုင်ဘူးအနာလည်းနိုင်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့အဲ့ဒါတွေနေရာတွေထိတာတွေမျက်နာတွေခန္ဓာကိုယ်တွေပေါ်မှာစိတ်တွေကရောက်ပြီးတော့အဲကမ္မထမဟုတ်တဲ့ဘက်မှာဝစိတ်ကအရောက်များနေတယ်ကံကမ္မထမဟုတ်တဲ့အရာကိုကမ္မထလိုလိုစိတ်ထဲမှာထင်းနေတယ်နေရပဲကမ္မထလိုလိုနေရပဲကထံကမ္မထလိုလိုထိတာပဲကမ္မထလိုလိုအလုလိုလိုနဲ့စိတ်တွေရှုပ်ပြီးတော့ဘာလုလိုလို့မှမသိဘူးလုံးတော့လုံးနေတာပဲအဲအဲ့ဒီတော့နေရနဲ့ထိတာတို့စီမျက်လုံးမျက်နှာခေါင်းတစ်လုံးလုံးခန္ဓာကိုယ်တစ်ခုလုံးစီအလုံးမဟုတ်ဘူးတဲ့ကမ္မထလည်းမဟုတ်ဘူးတဲ့ဒါကြောင့်သိဉ္စိယောပြုခြင်းတဲ့နေရာမှာမိမိရဲ့စိတ်ကိုနေရမချပဲနေရမပေးဘူးတဲ့နော်မိမိရဲ့စိတ်ကိုနေရမချပဲဖြစ်ပြီးဖြစ်ဆက်ဖြစ်လက်တတ်ဖြစ်ပြီးဆိုတာပြီးကြရရဲ့ပြီးကြရလာပြီးကြရနေနေနေနှစ်ပေါင်းများစွာအသက်ရှင်သက်မယ်အာယုန်တွေဆုလို့တဲ့စဉ်းစားเสียတွေးเสียရှိရင်လည်းအဲ့ဒီနောက်ကျောင်းကိုပြန်ပြောင်းပြီးတော့တွေးတတ်ကြငြိမ်းချမ်းမှုစိတ်ရဲ့တည်ငြိမ်မှုမရနိုင်ပစ္စုပန်တဲ့သက်ရှိသက်မဲ့အာယုန်တွေနဲ့လည်းပဲစဉ်းစားတတ်ကြတယ်စိတ်ငြိမ်စေရတယ်လို့ပြောလို့မျိုးလူတိုင်းလူတိုင်းစီမံချက်ရှိတယ်အဲ့ဒီစီမံချက်တွေနဲ့စဉ်းစားနေမယ်ဆိုရင်လည်းစိတ်ငြိမ်စေရတယ်လို့ပြောလို့မရဘူးတဲ့ဒါကြောင့်မလို့စိတ်ငြိမ်စေရပြုခြင်းမှာမိမိရဲ့စိတ်ကိုနေရာမချပဲဖြစ်ပြီးဖြစ်ဆက်ဖြစ်လက်တန်းသောသက်ရှိသက်မဲ့အာယုန်တွေစီတို့ရောက်ရောက်မသွားအောင်မတွေးမိအောင်မစဉ်းစားမိအောင်တတိထားဆုံးရှောင်းပြီးတော့စိတ်ငြိမ်စေရပြုခြင်းမှာတတိကိုလည်းမမြင်ရဘူးစိတ်ကိုလည်းမမြင်ရဘူးတဲ့အဲ့တော့တတိကစိတ်ကိုစောင့်ရှောက်လဲဆိုတော့ဘယ်လိုသဘောလေးလဲဘယ်လိုအထာလေးလဲဆိုတော့မိမိပုံမှန်ကမူတည်တဲ့မိမိသားလေးအဓိကပဲကို့အထာနဲ့ကို့ဆိုတော့ဒါကိုဆိုလို့တာအဲ့တော့ဘယ်လိုနေဘယ်လိုလေးနေလိုက်ရင်စိတ်ကိုဘယ်လိုထားလိုက်ရင်ခန္ဓာကိုယ်ဘယ်လိုထားလိုက်ရင်စိတ်ကမထွက်တော့ဘူးလဲမတွေးတော့ဘူးလဲအဲ့စိတ်မထွက်တော့ဘူးမတွေးတော့ဘူးဆိုရင်ဒါနှလုံးငြိမ်ပေါ့စိတ်ငြိမ်တော့နှလုံးငြိမ်တယ်နှလုံးငြိမ်တော့စိတ်အေးတယ်ဒါကြောင့်မို့လို့တရားထိုင်တဲ့ပုဂ္ဂိုလ်တွေလေအာယုံကိုဓာတ်ရိုက်ကြီးကိုမပြောလည်းမပြောဘူးအသိလည်းမပေးဘူးနှလုံးငြိမ်အောင်အလုပ်ခိုင်းတယ်စဉ်းစားတာတွေစိတ်ကထိုးထိုးကြီးမရောက်တော့ဘူးစိတ်ကတည်ငြိမ်သွားတယ်တွေးခွင့်မရဘူးဆိုအလိုလိုနှလုံးကသဘာဝတိုင်းငြိမ်ပြီစိတ်ငြိမ်တော့နှလုံးငြိမ်နဲ့နှလုံးငြိမ်တော့စိတ်အေးတယ်ဒါကြောင့်စိတ်ငြိမ်စိတ်အေးအောင်ပြုခြင်းပါထပ်ထွက်မသွားအောင်မတွေးအောင်ထိုင်တဲ့ချိန်ကမှလေ့လေ့ကျင့်သွားတဲ့ချိန်ကလေးစားတဲ့ချိန်ကလေးအိပ်တဲ့ချိန်ကလေးမှလည်းလေ့ကျင့်ပေးပါတတိအလုံးလုံးတိုက်အောင်တတိအားကောင်းအောင်ပေါ့လေနော်အဲ့ဒီတော့စိတ်ငြိမ်စေအောင်ပြုခြင်းပြုခြင်းရင်းနဲ့စိတ်ငြိမ်စေမှုရရှိလာပြီဆိုတော့သဘာဝသူ့အလုပ်သူလုပ်တဲ့လေးအာယုံကိုအလိုလိုသိလာပါလိမ့်မယ်